Alors, ça nous function sur la balle. Alors, n'a qu'à au bureau, pas mi voir bon. Function de quoi, dis ça, le lever. Ça nous DF sur les keywords ko tombe bureau. Ko chai de mi de coup mais. Qui n'a pas autant bureau, ma chère loi. Function de où, chez lui. Alors, function est que t'as, il coince ça, coince les, par les soins, function pied droit. Alors, je suis une function de coup, c'est à, bien y. Alors, je suis une function de coup à parler de DF, ma table. Calculate area တို့ကတော့ area ဒီထဲမှာဘာမှမထည့်ဘူးအဲ့ဒီထဲမှာ area ရှာတဲ့ကောင်ကြီးနဲ့ r တန်ဖိုးထားပါတော့22.4တော့အဲ့တော့ area ကိုလိုချင်လို့ရှိရင်ဆရာတို့ကတော့3.14 into r into r အဲ့တော့ဒီမှာ area တန်ဖိုးထွက်လာပြီပြီးအောင် print ထုတ်မယ် f area equal to ဆိုပြီးတော့ဆရာတို့ကဒီမှာဒီပေါ့ okay အဲ့တော့ဒါလေးကဆရာတို့ function တစ်ခုရေးလိုက်တာအဲ့တော့ function တစ်ခုဆိုတာဘာလဲဆိုတော့ဆရာတို့ instruction တွေကိုစုပြီးတော့နာမည်တစ်ခုပေးထားတာပဲအဲ့တော့ခုနကဆရာတို့ပေးခဲ့တဲ့ဥပမာလိုပေါ့ဒီဟာ hint check နီး instruction တွေပြောပြရတယ်ဗာတဲ့အာလူထည့်ဟလာအချုံမုတ်ထည့်ဟလာဘလောက်ကြာချက်မယ်ဘလောက် temperature နဲ့ချက်မယ်ပြောထားတဲ့ instruction တွေဒီဒါတွေဒီ function တစ်ခုကိုတိစောက်ထားတာပဲ function define လုပ်တယ်လို့ခေါ်ဒါ hint check နီးသင်ပေးလိုက်တာပဲ function တစ်ခုကိုဆရာတို့ကကြည်ညာလိုက်တာတကယ်တမ်းခေါ်သုံးဖို့အတွက်ကတော့ဒီနေရာကနေစဒီနေရာမှာဆရာတို့ကသူ့ခေါ် run မှာခေါ် run လိုက်တော့မှသူကအလုပ်လုပ်အဲ့တော့သူ့ကိုဆယ်ကခေါ် run ရင်ဆယ်ကအလုပ်လုပ်ပြီးအချိန်တရာခေါ် run ရင်အချိန်တရာအလုပ်လုပ်သူကတော့ဘာဖြစ်သွားပြီလဲဆိုတော့ဒီမှာဆရာတို့ကဒီ instruction တွေကိုအစဉ်တိုင်းဒီခေါ်တဲ့နေရာမှာတွား run အဲ့တော့ဒီအကြောင်းလေးကိုတွေ့တာနဲ့သူကဘယ်နေရာကိုပြေးပြီးသွားအလုပ်လုပ်လဲဆိုတော့ဒီနေရာကိုပြေးပြီးသွားအလုပ်လုပ်တယ်ဒီအကြောင်းလေးထပ်တွေ့ရင်ဒီနေရာကိုပြေးပြီးသွားအလုပ်လုပ်ဒါပဲအဲ့တော့ကွန်ပျူတာဆိုင်းအရာပြောရမယ်ဆိုလို့ရှိရင်သူက function တွေအကုန်လုံးကိုမလုပ်လိုက်လဲဆိုတော့ဆရာတို့ RAM ထဲမှာ memory address တစ်ခုတည်တံ့စီပေးလိုက်ပြီးတော့တင်ထားလိုက်အဲ့တော့ဆရာတို့ဒီနာမည်ဒီတကယ်တော့ဘာကိုကိုစားပြုတာလဲဆိုတော့အဲ့ memory address ကိုကိုစားပြုတာအဲ့ဒါ internally ဖြစ်တာဆိုတော့ဆရာတို့မသိဘူးပေါ့လေအားကြောင့်မလို့ဒီ function ဒီနေရာကိုတွေ့လိုက်ပြီဆိုတာ ਨੇ machine code ထဲမှာဒီနေရာကိုတွေ့လိုက်ပြီဆိုတာ ਨੇ RAM ထဲမှာတင်ထားတဲ့ဒီကောင်းရဲ့ machine code ကိုတော် run ဒီကောင်တွေ့ရတဲ့ဟိုမှာသွား run ရမယ်ဆိုတော့တိသွားပြီတော် run တကယ်တော့ RAM ထဲမှာဒီကောင်တစ်စုံပဲရှိတယ်ဒါပေမဲ့ဒီမှာအချိန်တရာခေါ်လဲအဲ့နေအောင်သွား run လိုက်ပြန်လာလိုက်သွား run လိုက်ပြန်လာလိုက် ਨੇ အလုပ်လုပ်နေတာအဲ့ဒီသဘောတရားလေးရှိအဲ့ဒါ function ရဲ့သဘောပေါ့နော် function မှာ input တန်ဖိုးထည့်လို့ရတယ်အခုဒီမှာဆိုရင် r တန်ဖိုးအသေးထည့်ထားတာ r တန်ဖိုးအသေးမထည့်ဘဲနဲ့ r တန်ဖိုးကိုဒီထဲကနေထည့်ပေးလိုက်လို့ရတယ်အဲ့လိုထည့်ပေးလိုက်လို့ရှိရင်အဲ့ဒီ r တန်ဖိုးကိုတုံးပြီးတော့မှ process လုပ်ပြီးတော့မှအဖြေကို print ထုတ်ပေးပါလိမ့်ဒါဆိုရင်ဒီထဲမှာအလွတ်ခိုင်းလို့မရတော့ဒီထဲမှာလည်းတန်ဖိုးတွေထည့်ပေးရတော့နော်ဒီထဲမှာတန်ဖိုးတွေထည့်ပေးရတော့အခုနေနားလိုက်မယ်ဆိုလို့ရှိရင်အဖြေထွက်လာလိမ့်မယ်တန်ဖိုးပြောင်းလိုက်မယ်အခုနေပြန် run လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့အဖြေတွေကပြောင်းလဲသွားတန်ဖိုးတွေကမတူတော့ဘူးအဲ့တော့ input ပေါ်မူတည်ပြီးတော့ flexible ဖြစ်တဲ့အဖြေတွေကိုထုတ်ပေးတယ်ဒါပေမဲ့ဒီကောင်ပြဿနာကဘာလဲဆိုတော့အဲ့ဒီတန်ဖိုးတွေကိုသုံးလို့မရဘူးဘာလို့သုံးလို့မရလဲဆို print ထုတ်ပလိုက်တာဟုတ် monitor ကိုတင်ပလိုက်တာဆရာတို့လိုချင်တာ monitor ကိုတင်လိုက်တာလိုချင်တာမဟုတ်ဘူးကွန်ပျူတာထဲမှာပဲတင်ထားအောင် print ထုတ်ချင်လဲထုတ်ဖို့လေအဓိကကတော့ငါတို့ပြန်ပေးမင်းကဟလာဟိုကျွန်တော်တို့အနေနဲ့ဒီအလုပ်သမားကိုဈေးဝယ်ခိုင်းလိုက်တယ်ဆိုတဲ့သဘောပါဝယ်လာတဲ့ပစ္စည်းကိုကိုကအသုံးချမှာလေသူကသူစားလိုက်လို့မရဘူးဟုတ်လားအဲ့တော့သူကကျွန်တော်တို့ပြန်ပေးမှရအဲ့တော့ fancy ကနေပြီးတော့ value area တန်ဖို့ပြန်ပေးဖို့လိုတယ် print ထုတ်တာမထုတ်တာအရေးမကြီးပြန်ပေးဖို့လိုတယ်ဘာနဲ့ပြန်ပေးမလဲ return နဲ့ပေး return a ဆိုပြီးသွားပြီဒါပဲအဲ့ဒီပြန်ပေးတဲ့ကောင်ကျွန်တော်တို့ဒီဘက်ကဘာနဲ့ယူရမှာတော့ပြန်ပေးတဲ့ value ကဘယ်နားမှာပေါ်လာမှာတော့ပြန်ပေးမဲ့ value ကဒီ function နာမည်ကြီးနေရာမှာဝင်လာမှာအဲ့ဒါကို assignment operator နဲ့ယူလိုက်ရုံပဲပြီးပြီဒါပဲအဲ့တော့
A တန်ဖိုးက return ပေးတဲ့ A တန်ဖိုးကဒီနေရာကြီးမှာအစားဝင်လာလိမ့်မယ် area တဲ့ဝင်ပြီးတော့ area ထဲမှာ store လုပ်ထားလိမ့်မယ်အဲ့ဒါကိုကပြီးတော့မှ volume တွက်ချင်တွက်ဘာတွက်ချင်တွက်ကိုတွက်ချင်တာဆက်တွက်လို့ရပါပြီဒီမှာဆိုလို့ရှိရင်ခုနက function ကရလာတဲ့ value ကို area ထဲထည့်ပြီးတော့မှ volume ထိဆက်ရှာသွားတာကိုတွေ့ရလိမ့်မယ်ဒါဒီ function လုံးလုပ်တဲ့သဘောတရားပဲအဲ့တော့ဒီနေ့ဒီလောက်ဆိုလို့ရှိရင် function နဲ့ပတ်သက်ပြီးတော့အခြေခံသဘောသိလောက်ပြီထင်တယ်အဲ့တော့ tutorial point ကအားလေးတွေကိုကြိုကြည့်ရင်ကြည့်ထားလိုက်ပါလေအော်ဒါကျွန်တော်ပြောတဲ့ဟာတွေကိုပဲသူဟိုစမ်းထားတာပါအဲ့မှာဗျနည်းနည်းတော့ဒီသင်တန်းနဲ့တော့မကိုက်ဘူးဒီသင်တန်းက introduction to Python သင်တန်းတစ်လသင်တန်းဆိုတော့အခုပြောမဲ့ idea နည်းနည်းညင့်အဲ့တော့ C တို့ C++ ကိုသင်ထားမှုတဲ့လူတွေဆိုရင် C++ ကိုသင်ထားမှုတဲ့လူတွေဆိုရင် reference ဆိုတဲ့ကောင်သိလိမ့်မယ် reference ဆိုတာဘာလဲဆိုတော့ပုံမှန်အားဖြင့်တော့ function တစ်ခုတည်းမှာရှိတဲ့ variable ဒီ local variable ဖြစ်တယ် local variable ဆိုတာဘာလဲဆိုတော့ဒီကောင်က ran ထဲမှာ stack ကိုစောက်လိုက်တယ် call stack ကိုစောက်လိုက်တယ် call stack ကိုစောက်ပြီးတော့အဲ့ဒီ function အတွက် call stack ထဲမှာအဲ့ variable ကိုတင်ထားတယ်အဲ့တော့ import argument ထည့်လိုက်လို့ရှိရင်အဲ့ဒီ import argument အပွားတစ်စုံက ran ထဲမှာနေရာယူသွားတယ် call stack ထဲမှာနေရာယူသွားတယ် reference ကြတော့အဲ့လိုမဟုတ်တော့ reference ကြတော့ stack ထဲမှာနေရာမယူ original variable ပဲသွား point လုပ်နေ original variable ပဲညီညွှန်းနေတာ a ထည့်ပေးလိုက်လို့ရှိရင်အဲ့ဒီ a ဒီအသစ်တစ်စုံပွားမသွားဘူး stack ထဲမှာနေရာမယူမယူဘဲနဲ့ तू က original a နေရာမှာပဲ a တစ်လုံးတည်းပဲရှိတယ်အဲ့တော့ဘာဖြစ်လဲဆိုတော့ storage space မကုန်တော့ဘူး okay Python မှာရှိတဲ့ input ထည့်ပေးလိုက်တဲ့ parameter အားလုံးကအဲ့လိုအလုပ်လုပ်တာအားလေးသိရပြီအဲ့တော့ဘာလို့ပြောရလဲဆိုတော့ဒီကောင်ကနည်းနည်းအဆင့်မြင့်တဲ့ idea မို့လို့တိတ်တော့လောလောဆယ် in depth သိစရာတော့မလိုဘူးအဲ့တော့အဲ့ဒါကိုသူကဘာနဲ့သိအောင်လုပ်လို့ရလဲဆိုတော့ဒီ id ဆိုတဲ့ function နဲ့သိအောင်လုပ်လို့ရတယ်အဲ့တော့ဆရာတို့ဒီမှာ variable ထဲမှာ hello ဆိုပြီးထည့်လိုက်တယ် Python မှာဘာလုပ်လို့ရလဲဆိုတော့အဲ့ဒီ variable တွေကိုသူ id ရှာလို့ရတယ် variable တွေကို id ရှာလို့ရတယ်နောက်ပြီးတော့လို့ရှိရင် function ထဲမှာရှိတဲ့ variable တွေကိုလည်း id ရှာလို့ရတယ်အဲ့ဒီ id တစ်ခုကတူနေတယ်ဆိုလိုချင်တာဒီတစ်လုံးလေးကိုပဲသုံးနေတာဒီ variable တစ်လုံးလေးကိုပဲဒီထဲမှာရော function ထဲမှာရောသုံးနေတာအဲ့ဒါကိုပြောချင်တာအဲ့ဒါဒီအရေးကြီးတဲ့ idea တစ်ခုပဲသူဒီ stack ကို stack overflow လို့ဘာလို့ဖြစ်မဲ့ဥစ္စာကိုကာကွယ်ပြီးတော့ရေးထားတဲ့အနေအထားရှိတယ်ဒါဒီ Python မှာ variable တွေထူးခြားချက်ပဲ function ထဲမှာရှိတဲ့ local variable တွေထူးခြားချက်ဖြစ်ပါတယ်အဲ့တော့ကျန်တဲ့အပိုင်းတွေကတော့ function နဲ့ပတ်သက်ပြီးတော့နည်းနည်း in depth ဖြစ်တဲ့အပိုင်းတွေလည်းပြန်ကြမှာဆက်ပြီးတော့ကျွန်တော်ဆွေးနွေးပြပါမယ်အဲ့ဒါပြောရရင်ကျွန်တော်တို့ဟိုဟာလေးလာတော့မယ်ဒီမှာတော့သူကအများကြီးရှိသေးတယ်အဲ့ကောင်ကြီးမြန်အောင်ဘယ်လိုသွားမလဲဆိုတော့အဲ့ဒါတွေကိုခဏကြော်လိုက်ပြီးတော့မှ file input output ကိုအရင်သွားလိုက် Python ရဲ့ file handling ကိုအရင်သွားလိုက် file ထဲမှာ data ရေးတာထုတ်တာဖတ်တာဒါလေးအရင်သွားလိုက်အဲ့ဒါပြီးတော့မှဟိုဒီကောင်လေးနဲ့ဆက်ပြီးတော့မှဒီဘက်က list တို့ tuple တို့ပြန်သွားမယ်အဲ့လိုမျိုးရှေ့တိုးလိုက်နောက်ဆုတ်လိုက်တင်တဲ့နည်းနဲ့တင်မယ်ဒါမှလည်းနည်းနည်းစိတ်ဝင်စားတဲ့ကောင်းပါအချိန်ရလဲအကန့်အသတ်ရှိတာဆိုတော့မနေ့ပြန်မှာကျွန်တော်တို့ပြန်ဆုံးအောင်ဒီနေ့တော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်